ပက်စကာစီယာမှာကက်ဆနစ်နဲ့ယင်စီကပေးချတဲ့စနစ်ကိုဇွန်လ21ရက်နေ့ကစပြီးသုံးဆွဲမှာပါ။စတင်သုံးဆွဲနိုင်ချိန်မှာယင်လိုင်းအကန့်အသတ်နဲ့သာသုံးဆွဲနိုင်တဲ့အခြေအနေတွေရှိနေပြီး YBS ကတ်တွေကိုဇွန်လ16ရက်နေ့ကစတင်ရောင်းချပေးနေပါတယ်။ဒါကြောင့်ကက်ဆနစ်ပြောင်းလဲသုံးဆွဲမဲ့အခြေအနေတွေနဲ့ပတ်သက်လို့ပြည်သူတွေဘလောက်သိထားလဲ။ဒီပေါ်မှာပြည်သူတွေရဲ့အမြင်တွေဘလို့ရှိသလဲဆိုတာကိုသတင်းရင်းတွေနဲ့သတင်းတောက်ခင်ချင်းချန်ကိုဆက်သွယ်မေးမြန်းကြည့်သွားမှာဖြစ်ပါရရှင်။ဟုတ်ကဲ့ခင်ဗျာရေဒီ YPS ပေါ့နော်ကက်ဆနစ်ရောင်းချတဲ့အခြေအနေပြမောက်ဆုံးရင်းဆုံးပြပြပေးပါအောင်ရှင့်ဟုတ်ကဲ့ဟုတ် YPS YPS ကတ်ကိုတော့ပေါ့နော်အခုဒီလက်ရှိမှာဆိုလို့ရှိရင် officially ဖွင့်ထားတာတော့၃ခုရှိရဲပေါ့နော်ဟိုသူတို့ရဲ့ showroom တွေ service center တွေကကြာစူးလီမှာရဲတမိုင်းမှာရဲပြီးတော့တောင်ဝင်းမှာရဲဖွင့်ထားတယ်ပြီးရင်၁၆ရက်နေ့ကစတင်ပြီးတော့ရောင်းချပေးနေတယ်အခုပြီးရင်၂၁ရက်နေ့မှာဆိုလို့ရှိရင် operation ကိုစတင်ပြီးတော့ဟိုပေးချေတဲ့စနစ်ကိုစတင်လုပ်ဆောင်မယ်ပေါ့နော်ပြီးလို့ရှိရင်ရန်ကုန်မှာရှိတဲ့ဟို GNG စတိုးတွေမှာဆိုလို့ရှိရင်လည်းဝယ်လို့ရမယ်ပြီးလို့ရှိရင်သူတို့ပြည်သူတွေဟိုလည်းသူတို့အနေနဲ့ဟို YPS ဆိုတဲ့ Facebook စာမျက်နှာအနေနဲ့တက်ဆင်ပေါ့နော်ဘဲဆိုင်နေဘဲဆိုင်နေမှာဝယ်ယူလို့ရမယ်ဆိုပြီးတော့ပြောထားတာလည်းရှိပါတယ်အခုသူတို့ရောင်းချနေတာတော့เนาะပြည်သူတွေတော်တော်များများတော့ရှိနေပြီပေါ့เนาะတစ်ခါတလေ GNG ဆိုင်နေမှာဆိုလို့ရှိရင်လည်းလာဝယ်တဲ့လူတွေကဟိုတစ်ယောက်ထဲ20ကျပ်ဝယ်တာလည်းရှိရယ်ပေါ့เนาะဒီအဆက်မပြတ်တော့ရောင်းနေရတယ်ပြီးရင် showroom ဒီ service center တွေမှာဆိုလို့ရှိရင်ပဲပေါ့เนาะဟိုလာဝယ်တဲ့လူများတာလည်းတွေ့ရပါတယ်ရှင့်ဟုတ်ကဲ့ပြည်သူတွေကတော့ဒီ cassette နဲ့ပတ်သက်လို့ဘယ်လောက်ထိသိထားလဲရှင့်ဟုတ်ကဲ့ဟုတ်ကက်ဆက်နဲ့ပတ်သက်ပြီးတော့ပြည်သူတွေကတော့ဒီတင်ထားတော့တိတ်မသိသေးတာလည်းရှိရပေါ့တချို့ကလည်းဒီ YPS အကုန်လုံးမှာဒီ Y ဒီ YPS ကတ်ကိုတုံးလို့ရမယ်လို့ထင်နေပေါ့နော်ဒီ YPS ကတ်ကဆိုလို့ရှင်တော့ဘန်ဘန်နူလာယင်လိုင်းဆိုလို့ရှင်ယင်လိုင်း6လိုင်းရဲ့ပြီးတော့ YPPC ကုမ္ပဏီကထုတ်တဲ့ယင်လိုင်းရင်လိုင်း9လိုင်းရေပေါ့နော်စုစုပေါင်းအဲရင်အစည်းရေကတော့600နီးပါးပေါ့နော်ရင်လိုင်းနေကတော့73ခုပေါ့စုစုပေါင်းအဲ့လောက်ရှိပဲအခုလက်ရှိတော့တုံးလို့ရသေးရေပေါ့နော်21ရက်နေ့စတင်မှာပါရှင်ဒီကက်ကလေးကတော့ဒီလိုလေးပါရှင်ဒီလိုအဲ့လိုကလေးပါရှင်အဲ့ဒါကနေပြီးတော့မှဟို YPS ပေါ်တက်သွားလို့ရှိရင်ဒီဟိုဆက်ကလေးရှိရပေါ့အဲ့ဆက်ကလေးကိုအကနေတင်လိုက်ရမယ်ပေါ့တင်လို့ရှိရင်တကယ်လို့ဆေးမဲ့ဆိုလို့ရှိရင်လည်းကက်ကိုတရားယူသွားလို့မရဘူးရှင်ဒီကက်ကကအမှအနောက်မှာလည်းအပေါက်မှာဆိုလို့ရှိရင်ဟိုဆက်တက်ခုတက်ထားသေးအမှဆိုရင်ပြန်ကက်မှာဟိုသူသွားတဲ့ခရီးစဉ်ပေါ့ဘယ်ကတက်ပြီးတော့မှဘယ်ကဆင်းတယ်ဆိုပြီးတော့မှပတ်စံကိုဖြတ်မှာဖြစ်ပါရှင်ပတ်စံကတော့အနည်းဆုံး1000ကနေပြီးတော့မှအများဆုံး5000ထိတော့ထည့်လို့ရပါရှင်ဒီ1000ထည့်မယ်ဆိုလို့ရှိရင်ကက်ဖိုးကတော့2000တော့ပေးရမှာပါရှင်ဒီ5000ထည့်မယ်ဆိုလို့ရှိရင်တော့ကက်ဖိုးကတော့ဟိုပေးရမလို့ပါဘူးရှင်အဲ့ဟိုဒီကက်ကလေးဆိုလို့ရှိရင်ပေါ့နော်တကယ်လို့ကက်မှာပတ်စံကုန်သွားလို့ရှိရင်ပြည်သူတွေကဘယ်လိုသိနိုင်မလဲဆိုတော့နီးစပ်ရမှာရှိရဲ GNG မှာသူတို့ကက်ရောင်းတဲ့ဆိုင် GNG မှာတက်မှတ်ထားတဲ့ကက်ရောင်းတဲ့ဆိုင်တွေမှာဆိုလို့ရှိရင်ပတ်စံငွေစစ်လို့ရမယ်ပြီးလို့ရှိရင်သူတက်မှတ်ထားတဲ့ဒီဟိုဟိုစန္ဒာ3ခုမှာပေါ့နော်စူးလေရဲ့ပြီးတော့စုလေရဲ့တမိုင်းရဲ့ကြောင်မွေရဲ့အဲ့တုံးကမှဆိုရင်ပတ်စံဆစ်လို့ရမယ်ပြီးလို့ရှိရင်ဒီကက်မှာဆိုလို့ရှိရင်တကယ်လို့ YPS စနစ်တွေ YPS စနစ်တွေပေါ်လာပြီဆိုလို့ရှိရင်အဲ့မှာဆက်မှာတင်လိုက်လို့ရှိလို့ရှိရင်သူမှဟိုငွေအမောင်းဘယ်လောက်ရှိသေးတယ်ပေါ့နော်အဲ့ဒါဆိုကြည့်လို့ရမယ်ရှင်တကယ်လို့ငွေမလုံလောက်တော့ဘူးပေါ့နော်ကိုသားရဲ့ခရီးစဉ်နဲ့ငွေရမလုံလောက်တော့ဘူးဆိုလို့ရှိရင်သူကလက်ကျက်ငွေမလုံလောက်ပါဆိုပြီးအဲ့လိုပြောဖို့လဲအဲ့လိုပြောဖို့လဲစီစဉ်ထားပါတယ်ရှင်ဆိုတော့ဒီကက်စနစ်ပြောင်းလဲလိုက်တဲ့အချိန်မှာပေါ့နော်ပြည်သူရဲ့အမြင်ကဘယ်လိုမျိုးရှိနေလဲရှင်ဟုတ်ကဲ့ဟုတ်တချို့လူဒီဘတ်စကတ်မှတ်တိုင်မှာရှိရဲပေါ့နော်ပြည်သူတွေကိုမေးကြည့်တာတော့သူတို့အနေနဲ့တော့ဟိုဒီစနစ်ကကောင်းတယ်ပေါ့နော်တခါတလေကြောက်လို့ရှိရင်သူတို့မကောင်းတဲ့အချက်ကတော့ပေါ့နော်ဒီတက်သွားတယ်ပေါ့လူတွေကလည်းဟိုတခါတလေယုံတက်ယုံစင်စင်ဆိုလူကများတယ်ပေါ့နော်ဒီကက်ကိုဖြတ်ပြီးတော့မှဒီအရှိမဖြတ်တယ်ပေါ့နော်အစင်းကြောက်လို့ရှိရင်လူတွေစက်ပိတ်တက်ပြီးတော့မေ့သွားတာခါကြလို့ရှိရင်ရောဘလို့ဖြစ်ဖို့ရှိလဲပေါ့နော်ဒါပေမဲ့သူတို့ကတော့ဟိုအစင်ဒီမှာသူတို့ကရေးထားပါတယ်ရှင်ဒီကက်ကိုပြည်သူတွေတချို့ရတယ်ပေါ့နော်တချို့ငွေအကျွေတွေပါတယ်ပေါ့နော်ဟိုတုံးရတာတော့အစင်ပြေသွားမယ်ပေါ့နော်တချို့လူတွေကလည်းကားစီးဖို့တပတ်စံတထောင်တန်းနေပါထည့်ရတာရှိရဲဒါပေမဲ့သူတို့ဆင်းတဲ့ခါကြာလို့ရှိရင်အကျွေးမရှိတော့လို့တထောင်တန်းထည့်လိုက်ရတာမျိုးတွေရှိရဲပေါ့နော်အဲ့ဒါကြာလို့ရှိရင်တော့ဒီကက်ဆနစ်ကပို့ပြီးတော့အဆင်ပြေလို့ပြောတယ်ကားဆရာတွေဘက်ကကြည့်မယ်ဆိုလို့ရှိရင်ပဲနော်ငွေအကျဲတို့ဟိုပတ်စံမထည့်ပဲသွားတာတို့နော်အဲ့လိုလူတွေအတွက်ကိုတော့ဟိုဒီကက်ဆနစ်ကပို့ပြီးတော့အဆင်ပြေလို့ပြောပါရဲ့ရှင်ဟုတ်ကဲ့ပါကျေးဇူးပါခင်ဗျာရှင်ခုလိုပြပြပေးရတဲ့ဒါကတော့မကြခင်မှာစတင်ကျင့်သုံးတော့မဲ့ဘတ်စကားတွေမှာကက်နဲ့ငွေပွေချေမှုစနစ်ပြုလုပ်သွားတဲ့အခြေအနေတွေနဲ့ပတ်သက်ပြီးဆက်သွယ်မြင်ကြတာပါဆက်လက်ပြီးတော့လည်းသတင်းတွေကိုတင်ဆက်ပေးဦးမှာပါရှင်